မန္တလေးတိုင်းဒေသကြီးမေဒီလာမြို့နယ်တွင်လူမှုညဉ့်ဉျေးမှုအကြောင်းအတီကောင်းဆရာအသည့်ပညာပေးတော်ဆွေးကိုယနေ့နေ့ကခရိုင်ပြည်သားရေးနှင့်ပြည်သူ့စစ်တမ်းရေးဦးစီးဌာနလူမှုအခြေပြုဘဝဌာနတွင်ကျင်းပခဲ့ကြောင်းသိရပါသည်ရှေးဥစွာမိလာခရိုင်ပြည်သားရေးနှင့်ပြည်သူ့စစ်တမ်းရေးဦးစီးဌာနမှလက်ထောက်ညွှန်ကြားရေးမှူးဦးမျိုးမင်းစောကလူမှုညဉ့်ဉျေးမှုအကြောင်းတည်ကောင်းစရာအသည့်ပညာပေးတော်ရှိုးကျင်းပရခြင်းအကြောင်းကိုရှင်းလင်းပြောကြားခဲ့ပါသည်။မင်္ဂလာပါခင်ဗျာ။ဒီကနေ့တော်ရှိုးအစီအစဉ်ကတော့လူမှုညဉ့်ဉျေးမှုအကြောင်းတည်ကောင်းစရာအသည့်ပညာပေးတော်ရှိုးအစီအစဉ်လေးဖြစ်ပါတယ်။ကျွန်တော်ပတ်ဝန်းကျင်ဆိုင်ရာပြဿနာတွေများစွာရှိတဲ့အနေကမှာကျွန်တော်လူမှုညဉ့်ဉျေးမှုပြဿနာလည်းပဲကျွန်တော်တနေ့တခြားပုံမှန်များပြားလာတာကိုတွေ့ရမှာဖြစ်ပါတယ်။ကျွန်တော်လူသားအလုံးဟာအသက်ရှင်တန်ဖို့အတွက်လေကူမဖြစ်မနေလို့စက္ကန့်နဲ့အမျှဒါရှူချိုက်နေကြရလဲဖြစ်ပါတယ်။ရှူချိုက်လိုက်တဲ့လေထဲမှာကျွန်တော်တန်ချင်းမှုမရှိတဲ့ညဉ့်ဉန်းတဲ့ဒံငွေတွေညဉ့်ဉန်းအမှုံမွားတွေပါနေမယ်ဆိုလို့ချင်းကျွန်တော်တို့အသက်ရှူလမ်းကြောင်းနဲ့ဆက်နွယ်တဲ့ရောဂါပိယတွေဖြစ်ပေါ်စီမှာလဲဖြစ်ပါတယ်။ဒါကြောင့်မလို့ဒီနေ့တော်ရှိုးစီစဉ်မှာလူမှုညဉ့်ဉန်းမှုနဲ့ပတ်သက်ပြီးတော့ဒီမိဒီလာခရိုင်ပတ်ဝန်းကျင်ထိန်းသိမ်းဦးစီးဌာနကနေပြီးတော့လာရောက်ပြီးဆွေးနွေးဆောင်ရွက်ပေးသွားမှာလည်းဖြစ်ပါတယ်။လူမှုညဉ့်ဉန်းမှုများပြားလာသည့်အတွက်ပြည်သူများသိရှိစေရန်ပတ်ဝန်းကျင်ထိန်းသိမ်းဦးစီးဌာနမှဒုတိယဦးစီးမှုဒေါ်ငင်းရီမွန်ကလူမှုညဉ့်ဉန်းမှုနဲ့ပတ်သက်၍ယခုလိုပြောကြားခဲ့ပါသည်။ယခုအခါမှာဆိုရင်လူမှုညဉ့်ဉန်းမှုတွေများပြားလာတဲ့အတွက်ကြောင့်ပေါ့နော်ဒီလူမှုညဉ့်ဉန်းမှုအကြောင်းကိုဗီဒီယိုတွေတိရှိနိုင်ပွင့်ရန်အတွက်အသိပညာပေးဟောပြောခြင်းဖြစ်ပါတယ်ဟောပြောခြင်းဖြစ်ပါပြီးတော့ညီမပြောဟောပြောမယ့်အကြောင်းအရာတွေကတော့လူမှုအတွင်းမှာရှိတဲ့ဓာငွေတွေအကြောင်းတွေရယ်ပတ်ဝန်းကျင်ညဉ့်ဉန်းမှုအကြောင်းအများကြီးအကြောင်းအရာတွေရယ်ဒီလူမှုညဉ့်ဉန်းမှုဆိုဒီမှာရယ်လူမှုညဉ့်ဉန်းမှုကြောင့်ဖြစ်ပေါ်စေရအဓိကအကြောင်းရင်းနေနဲ့ချော့ချနိုင်ရည်နီးလန်းတွေလို့ကြောင်းမယ်ဖြစ်ပါတယ်ရှင့်ဆိုပါအသိပညာပေးတော်ရှိုးတွင်လေရုအတွင်းရှိဓာငွေများအကြောင်းပတ်ဝန်းကျင်ညဉ့်ဉန်းမှုအမျိုးအစားလေရုညဉ့်ဉန်းခြင်းလေရုညဉ့်ဉန်းမှုကိုဖြစ်ပေါ်စေသောအဓိကအကြောင်းအရာများနှင့်လေရုညဉ့်ဉန်းမှုကိုရှင်းချရန်နည်းလမ်းများကိုပြောကြားခဲ့ပါသည်